ကျွန်တော်အခုငင်းငါစီတန်းလမ်းလျှောက်တဲ့အခါမှာလျှောက်တဲ့အခါမှာအခက်ခဲရှိလားအဲလုံးလုံးတော့ဥကမစရဘူးလေအမုံးလေလျှောက်တဲ့အခါမှာပေါ့ဟောအဲဘာခက်ခဲမှာဥပဒေတိုင်းလျှောက်တဲ့အခါမှာအခက်ခဲရှိလားအဲဥပဒေတိုင်းလျှောက်တဲ့အခါမှာအဲအခုတော့အစဆိုတော့မရှိနိုင်ဘူးလို့အမှုတာပါပဲဟောအချိန်ကတော့ကျွန်တော်တို့9နာရီပေါ့အဲကိုအဲကျွန်တော်တို့ပထမတင်တာက9နာရီ10နာရီ9နာရီတကစတ်ဆက်မှာပေါ့17နာရီထိုးမှာပေါ့ပထမတင်တာကအဲ့တော့ကဘာဘာခက်ခဲရှိရလူလူကဘာကန့်ကွက်တွေရနောက်ပိုင်းမှာမြို့နယ်အထွေအုပ်ချုပ်ရေးမှုကပြန်ကန့်ကွက်ပတ်ပါလေမြို့နယ်ထွေအုပ်ချုပ်မှုနာမည်ရုပ်လေအခုရောက်လာတဲ့ဥတည်မြင့်လို့ဆိုတယ်အဲ့ तू ကထွေအုပ်လုတ်ပိုင်ခွင်းနဲ့ဒီငိမ့်ကဆန္ဒပြလုတ်ပိုင်ခွင်းနဲ့ခွဲခြားပြီးပြည်တယ်လားအဲ့ဒါရောခွဲခြားပြီးပြောရလားအဲ့လိုတော့ तू မပြောဘူးကျွန်တော်နဲ့ဆိုင်တာကတော့ဒီမိုးနယ်မြေပြင်နဲ့မဆိုင်ပါဘူးဒါမြို့နယ်အုပ်ချုပ်ရေးမှုရဲဌာနပြည်ပြီးပါပြီဟုတ်ပါလေဟုတ်ပါတယ်ဟုတ်ပါတယ်ဒါအဲ့တော့ကျွန်တော်တို့ဒီထွေအုပ်ကဒီဥပဒေကိုမတည်မင်းနဲ့ဝင်ရောက်ပြီးတော့မှအခုကတားနေတာပေါ့ဟုတ်တယ်အဲ့လိုကြက်တယ်အဲ့လိုကြက်တယ်ကျွန်တော်တို့ကြက်တယ်ထွေအုပ်ထွေအုပ်ကြက်တယ်မြင်ပေါ့နော်အခုရောက်လာတဲ့အထွေအုပ်ချုပ်ကြီးထွေအုပ်ချုပ်မြို့နယ်အုပ်ချုပ်မှုဥပ္ပင်းမြင်ဟုတ်ကဲ့ကျွန်တော်တို့ကြက်တယ်လေဟုတ်ကဲ့ကျွန်တော်ကြက်တယ်ရုံးခုပြီးကြက်တယ်မြို့နယ်မှုလည်းကြက်တယ်ကျွန်တော်လည်းကြက်တယ်ဟုတ်ကဲ့ဟုတ်ကဲ့ဘန်ဒိုင်စမယ်လို့သိပြီလား9နိုင်စမယ်ဗျာဟုတ်ပြီလားဟုတ်ပြီတော့ပြောင်းလေး90တောင်းကဘန်ဒိုင်နေ့ကချတာကတောင်ပုံချတယ်ဦးနေထောင်းဆက်ကြီးချမှတော့နော်မှုချတာဆိုတော့ကျွန်တော်တို့ဒီလူလူကမကျင်တော့ဘူးဒါကြောင့်မကျွန်တော်တို့ဆန္ဒထုတ်ဖော်ခြင်းဖြစ်တယ်ဒါအခုဒါဂျင်းချန်ကကျွန်တော်တို့လူလူဆန္ဒနဲ့လမ်းချောက်ကမှာထောင်ထုတ်ပေါ်မယ်ခုနိုင်စပဲစေကန်းဆောက်ကလည်းဆောက်ပြီးပြီစေကန်းဆောက်ကလည်းနောက်ဆက်နေဆောက်နေကလည်းကျွန်တော်ပြည်သူတော်ပြီးရက်ဒီရောင်းနဲ့လှူအားငွေအားနဲ့လှူအားတဲ့အားအားနဲ့ကျွန်တော်တို့ဆောက်ပြချတာပြည်သူတော်ဖြစ်နေဘလောက်တန်ဘူးဘလောက်တန်ဘူးတင်းပြာဘိုးတော်ကတော့ရှိတယ်ဒါခံမနေတာအခုပြည်သူပြည်သူဆုံးမ2014ကျမှတော့နောက်မှုချပြည့်ရဆိုတော့ကျွန်တော်တာမူသားတွေကလုံးဝမခံနိုင်တော့ဘူးအဲ့ဒါကြောင့်မို့ကျွန်တော်တို့ရင်းချင်လာတာဆန္ဒဖို့ပေါ်မှာဖြစ်မယ်ပြည်သူကလည်းကျွန်တော်တို့ဒါထောင်ထုတ်ဖို့ကလာဖြစ်တယ်မူလဝန်ကြီးဌာနရာပိတာတဲ့အကွက်ကကိုအကိုတို့တန်ဖိုးမှာတန်ဖိုးอ่ะဗောနော်ဆောက်ခါကိုဆောက်ခါပြီးပြီအဲ့ကမှာလွတ်တော်ကူလေဘရူတွေဘရူတွေကလေပြီးတော့မှလှုပ်လိုက်လို့နောင်မိုးကိုကြောက်သွားတာအခုတော့ကျန်ဖိုးကကလေလို့ဒါသူတို့ဖြစ်တယ်လို့ပဲသူတို့ဝေဖန်တာမဟုတ်ဗျာဒါသူတို့ကဟာသူတို့ငရုံးရဲ့ရက်ကြီးမှာတာအခုပြောတယ်ကွာသူတို့ကဒါပြည်နယ်ကလည်းဒီမှာချက်ချထားပြီးမြို့နယ်ကကျွန်တော်တို့ကစီနီမန်ချက်ထားပြီးရင်လုံးဝကိုပါအတုံးတက်တာမရှိဘူးဒါပြီးပြီးနဲ့ပြီးပြီးနဲ့ပြီးပြီးနဲ့ပြီးမှာတာကျွန်တော်ဖြစ်တော့နောင်မိုးပေးတယ်ဆိုတော့ကျွန်တော်တို့ကဘယ်လိုလုပ်မလဲကျွန်တော်တို့လုံးဝမခံနိုင်ဘူးဒါကြောင့်ဆန္ဒထုတ်ပေါ်တာအားဒီကျွန်ဖို့လို့တော်ကူစရာနာမည်ဘူးလေကျွန်တော်တို့လို့ပြောတာပဲအဲ့တော့မြို့နယ်ကကျွန်တော်တို့ကနိုင်ငံရေးလည်းမလိုက်စားဘူးကျွန်တော်ကဒါတောင်းလို့ပဲဟုတ်ကဲ့အခုစီတန်းလျှောက်တဲ့ခါမှာအခက်အခဲတွေရှိလားဒါအခုတော့စား9နိုင်ကစားလျှောက်မှလေဒါအခု10နိုင်7နိုင်ကြောတော့မပြောတော့ဘူးလေကျွန်တော်တို့ရွာကအခုမှလာတာပဲဒါ10နိုင်ခွဲရောက်တာပဲတူအဲ့ကမှာလျှောက်တဲ့ကောင်ကရဲမှုကြီးလျှောက်တဲ့ကောင်မှာခက်ခဲပါမရှိကြဘူးရဲမှုကြီးကတော့ဥပိတာလျှောက်တာပဲကျွန်တော်တော့ဒါမှလျှောက်ပြရာပြောကျွန်တော်တော့ဒါဒီနေ့ရမပဲဆန္ဒပြအလိုက်ခဲ့တဲ့ဘောပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ええ信頼ねみるလူညီတိုင်းမှလေကောင်းတယနိုင်ငံရေးတာမလို့စားတာဒါတွေကတော့တော့ဘောအောင်တာတဘောလိလထားပြာဘုရားသခင်ကျွန်တော်ကရောရုံးချင်းနေရောက်နေကုန်ပြီလေမောင်ဆိုရောရုံးကျွန်တော်တို့ကတော့ဥပိ္ပဒါအထဲဦးပါခေါင်းဆောင်ငင်းနဲ့လျှောက်ထားတယ်ဥပိ္ပဒါလည်းကုရကူနိုင်နေဆိုတော့နော်ကျွန်တော်တို့ပြန်ပြီးတော့နော်ဒီဖေးမှာဖေးကလည်းသူကတရားဝင်ထွက်ခဲ့တာပါကျွန်တော်နော်တရားဝင်နော်တရားဝင်ဒီချိန်ဉာဏ်ရည်ပြန်စည်းစစ်ပါဆိုတော့ကျွန်တော်ကသူများကိုပြန်ဆက်ပြီးမှသူနဲ့ပြန်တွေ့ကြတယ်သူနဲ့လည်းတွေ့လိုက်တယ်လေတော့မတွေ့ရင်တော့ကျွန်တော်တယောက်ပဲတော့နော်ဒီလိုခါလေတွေ့ထားပြီးတော့ကျွန်တော်တို့ကသနာယူပြန်လို့နော်ခဏကြီးဆိုရဲဒါခင်ဗျားတို့ကျွန်တော်ပြောပြီပဲနော်ကျွန်တော်တို့တောက်ခွင့်နဲ့ပဲခင်ဗျားတို့ရဲ့စကားပြောနေရပြောပါမယ်။ကျွန်တော်ဖွဲ့စည်းတရားခင်ဗျားတို့မကျင်တဲ့တရားအချမ်းမင်းခဏမကျင်တာဘူး
သမိုင်းထဏလည်းဘာမှမပြောဘူးဒီသားရဲ့ပြည်သူတွေဒီမျိုးကြတော့ဆက်ပြီးစဉ်းစဉ်းသင်ပြတဲ့ခါကျတော့အခုဒီမျိုးမျိုးမရဘူးเนาะနောက်ပြီးတော့လည်းအောက်ဖက်မှာလည်းဒီကိစ္စတွေကဖြစ်ပေါ်နေကြတာပဲဖြစ်ပေါ်နေကြတဲ့ဟာသူ့ကိုကျင်းတဲ့ဌာနတော့ထုတ်ပေါ်ပါเนาะကျွန်တော်တို့အတန်းနဲ့ဆုံးကာဝေးပေးမယ်ကောင်းပြီမဆိုခင်ဗျားတို့လူကြီးကိုတရားရောက်ကနေမှဂိမ်းနဲ့ချူရတော့ကားနဲ့ဝင်တို့တော်တော်ပြောင်းနေတင်းတင်းပြေးမယ်ခင်ဗျားတို့ကလည်းစကန်နဲ့ညီသွားမယ်အထက်ကလူကြီးကလည်းစကန်နဲ့ညီကြည့်တင်တာကြည့်ပေါ်လားဒါပဲရှိတာမတော်မှုကျွန်တော်ခင်ဗျားရာစဘုံလုံးကနာကြီးလူဆက်နေတော့ပြေးထားတာအခုကျတော့ခင်ဗျားတို့ကအိုချက်လာတယ်နောက်မှလည်းခင်ဗျားလည်းကျွန်တော်တို့ဖုန်းဆက်လို့ရတယ်ဆက်တော့မဖုန်းကျွန်တော်တို့တောင်းလာတယ်ဒီကနေ့ဖုန်းလည်းတည်တယ်ဒီဖုန်းလည်းတည်တယ်မတော်မှလည်းကျွန်တော်ကတော့ဗျာဒီအကိုကြီးကိုတော့ပြောလို့မရဘူးဒီလိုလူကလာမယ်တော့ဖုန်းအားလည်းကျွန်တော်ဆောက်လို့မရတော့ဘူးဆိုတော့ပြောလေဒီလိုလိုလာဆောက်ပေးပါဦးဖွဲ့စည်းနေအခုကျတော့ဟိုမိွေဘာမှမဟုတ်တဲ့ HR နဲ့ PM ဟာလေးကိုနော်ဟိုဥပဒေနဲ့ကိုသူ့ဖို့ပြီးတော့အကြောင်းမှုသူ့ဘာနဲ့ကိုဒီလိုလာအေးဆေးဒီနေနဲ့ဟိုဖြစ်နေကျွန်တော်ကတောင်းတရုံမအားယူတောင်းစီသိသိပြီးမှနော်လူပြီးလဲလို့ရတယ်နော်လောက်မှာရင်းနဲ့လောက်မှာနော်ဒီကဏ္ဍဒီမှာရဲဘာမှထူးမပါဘူးနော်ကျွန်မကြီးကညီလာတဲ့ကျွန်တော်တို့နဲ့ဒါရင်ပတ်တဲ့သူတို့နေရာပြီးတဲ့အချိန်ကြီးရတယ်။ဒါတွေပဲနေရာကဒါတွေကတော့ဟိုလုပ်ငန်းစဉ်တွေအကုန်လုံးမှာတော့နေရာတော့နည်းနည်းများတော့ပါနေကြမှာပေါ့နော်။ဒါကြောင့်ဒါလေးတွေလည်းပြောင်းဒီစီနားတည်နေတဲ့ပြည်ရည်ကြောင်းလုံသားနောက်ပြီးမှနော်ပြည်ရစုပြီးမှပဲလုပ်မှာလားဘယ်လိုတဘောရလဲ။ကျွန်တော်တို့ကဘယ်လိုလဲ။ကျွန်တော်တို့ကဘာလို့ကြောင်ကျွန်တော်ကဘာလို့ကြောင်ကျွန်တော်ကဘယ်ကြောင်မှကြောင်
淡薄啊，时间时间就是。哦，来毛呀！我来。不，咱得咱得。我也没买过。没啦。你那个，你那个啥来着？我不买平的了。没。时间是吧？淡薄时间差不多，哎嘛，上午啊上午比，这个差了，老母差不来个。 那木路来闹呢？你来干嘛？你看那个，你那个烧，你那个烧，烧不开的，要多少钱？他们这样子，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 他们这
ဆောက်တာရွာဆောက်တာဟုတ်တယ်သူတို့ရွာဆောက်ပြီးသားသူတို့ကလည်းမောင်မောင်ကြီးကဆောက်ခိုင်းတာNice, nice.